ဆက်လက်ပြီးပရိသတ်များနိုင်ငံကအောက်စားသတင်းကြောင်းရာကိုတင်ဆက်ပေးချင်ပါသေးတယ်။ဒါကတော့ PSG အသင်းအတွက်မရှိမဖြစ်တိုက်စစ်မှုဖြစ်လာခဲ့တဲ့ Cavani ဆက်သတင်းအကြောင်းအရပါ။ PSG အသင်းကတိုက်စစ်မှုဖြစ်တဲ့ Cavani ဆိုလို့ရှိရင်တော့အခုလက်ရှိမှာအသင်းရဲ့ဒါမရှိမဖြစ်တိုက်စစ်မှုအဖြစ်ရည်တည်နေပြီးတော့အသင်းအတွက်နိုင်ပွဲအတွက်လည်းအရေးပါတဲ့အတွင်းကိုတွေကိုတွင်းယူပေးနေပါသေးတယ်။ကာဗာနီယာဆိုလို့ရှိရင်တော့2013-2014ဖော်လုံးရာသီမှာနာပိုလီအသင်းကနေပြောင်းရွှေ့လာပြီးတော့ PSG အသင်းနဲ့အတူပြင်သစ်လီဂူချန်ပီယံစုကို300တိဆက်ရရှိထားတာဖြစ်ပါတယ်။သူကတော့ပြီးခဲ့တဲ့ဖော်လုံးရာသီကအထူးဆိုရင် Ibrahimovic ရှိနေတဲ့အတွက်ကြောင့်အသင်းရဲ့ပင်တိုင်တိုက်စစ်မှုဖြစ်ကစားခွင့်ရဖို့အတွက်ယုံကန်ခဲ့ရပါတယ်။အခုဒီနှစ်ရာသီမှာဆိုရင်တော့ Ibrahimovic ဒီမန်ယူအသင်းကိုပြောင်းရွှေ့ခဲ့တဲ့အတွက်ကြောင့်ကာဗာနီအနေနဲ့ကတော့အထောင်တိုက်စစ်မှုဖြစ်ပွဲထွက်ကစားပြီးတော့တွင်းကိုတွေလည်းရရှိခဲ့ပါပါတယ်။ကာဗာနီကတော့အခုလက်ရှိချိန်မှာ PSG အသင်းနဲ့အတူဆိုလို့ရှိရင်ခြေစွမ်းပြကိုရီကိုတွင်းယူနေပြီးတော့ပွဲစဉ်17အဖြစ်ရှင်ပြိုင်ကစားခဲ့တဲ့အလိုက်လီအသင်းနဲ့ပွဲစဉ်မှာဒါအသင်းအတွက်တလုံးသေးသောနိုင်ကိုကိုတွင်းယူပေးခဲ့ရတယ်ဖြစ်ပါတယ်။အဲ့ဒီပွဲစဉ်မှာကိုတွင်းယူနိုင်ခဲ့တဲ့ကာဗာနီကတော့ PSG အသင်းအတွက်ဆိုလို့ရှိရင်ပါဝင်ကစားခဲ့တဲ့ပွဲစဉ်10ပွဲမှာတွင်းကိုအနေနဲ့ကတော့ဒါ73ဂိုးချီအောင်တွင်းယူပေးရဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်။ဒါရပရိသတ်များ PSG အသင်းအတွက်မရှိမဖြစ်တိုက်စစ်မှုဖြစ်လာခဲ့တဲ့ကာဗာနီဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးခဲ့ရပါ